โอเคอารมณ์ไม่มีกันแล้ววะชิคกี้พายชาแนลนี้จะดูไลฟ์ไปเลยทีนี้จะน้องชิมยาตัวยาจีนเนี่ยจะเอาอย่างนี้ก็แล้วมอร์เรียนี่วีดอสแสดงเลยจะเอาชิมยาวีดอสจีมาเลยมอร์เรียนี่วีปริ้นสุราลีก็แล้วจะน้องรู้ว่าปองชาลีอยู่เปลี่ยนวีดอสปริ้นทุกปีอย่างวะเนาะเออมากระชั้นมาปองชาลีไปเบียดตัวลูกน้องที่แอบทะลุจีนเนี่ยส่วนจะน้องรู้ว่าวีปริ้นลีอันนี่วีดอสทุกปีลูกยาวไปเลยเออดาวน์สเตียร์วันนี้วีดอสมาว่าลูกจีนเนี่ยวะเนาะจะน้องมาท่าอะไรก็แล้วเปลี่ยนวีดอสวีปริ้นทุกจีนเนี่ยလို့ကျင်နေဆိုရင်ကျွန်တော် print လေးကိုနှိပ်ပေးလိုက်ရုံပါပဲနောက်တစ်ခုကျွန်တော်တခါလေးရှင်းပြပေးချင်တာကတော့ return ပြန်တာလေးပါ return မှာဆိုရင်ကျွန်တော်တို့ကကိုပြန်ကျင်တဲ့ပေါင်ချာကိုပေါ့နော်အဲဒီမှာ table number 8က pop burger မှာထားတာဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော်တို့ကပြန်ပေးပေးချင်တယ်ဆိုရင် go full return ဆိုပြီးရရှိပါလိမ့်မယ် go full return ကတော့ကျွန်တော်ပေါင်ချာတစ်ခုလုံးကိုပြန်ပေးလိုက်တာပါဒါမှမဟုတ်ကျွန်တော်တို့ကတစ်ခုချင်းစီကိုပြန်ကျင်တယ်ဆိုရင်လည်းရပါတယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာမှားလိုက်ပါပြီ return ပြန်ပြီးတော့မယ်ပေါ့နော် return ပြန်ပြီးတော့မယ်ဆိုရင်အပေါ်ဆုံးမှာကျွန်တော်မှားထားတာဒီမှာဆိုရင် beeper ကကျွန်တော်တို့ကနှစ်ခုမှားထားတာဖြစ်တဲ့အတွက်အဲဒီကောင် return ပြန်ပေးခြင်းနဲ့ဒါပေမဲ့ကျွန်တော်နှစ်ခုမပြန်ပေးခြင်းဘူးတစ်ခုပဲပြန်ပေးခြင်းတာပေါ့နော်တစ်ခုပဲသူကပြန်တောင်းတာဖြစ်တဲ့အတွက်အဲတစ်ခုကိုကျွန်တော်က return ပြန်ပေးလိုက်ပြီအဲ့ဆိုရင်တော့ဒီမှာအဲ beeper ကတစ်ခုကတော့ကျွန်တော်တို့ပြန်ပြီးတော့ပတ်စံပြန်ပေးလိုက်ပြီပေါ့နော်အဲ့လိုပုံစံမျိုးလေးပါပြီးရင်ကျွန်တော်တို့က code return full ကတော့ဘောင်ချာအကုန်လုံးကိုကျွန်တော်တို့က return ပြန်ပေးလိုက်တာပဲဖြစ်ပါတယ်ဒါလေးကိုတစ်ချက်နှိပ်ပြီးတော့ confirm လိုက်ပါမယ်အဲဆိုရင်တော့ပြင်ဒီဟွာထဲမှာမရှိတော့ဘူးပေါ့နော်အကုန်လုံး return ပြန်ပေးလိုက်ပြီဆိုတဲ့သဘောပါဟုတ်ကဲ့အဲလေးကိုရှင်းပြချင်တာပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ